ဒီဟာကြီးအတိတ်ပဲရှိတယ်။အော်မရဲ့အိမ်မက်တွေအကောင့်ထဲပေါ်လာပြီဆိုတော့ဒီနေ့အရန်ပြောပါရစေ။အရန်ပီတိဖြစ်တယ်။ဝမ်းလဲဝမ်းသာတယ်။မေဘုံမှာလည်းတအားသိတယ်။ဒါမျိုးကြီးပဲရှိတာလေ။အန်တီလိုပါလေ။အဲကြောင့်ဝမ်းသာပါလေ။ရှိတာလေအန်တီလိုပါလေအဲကြောင့်ဝမ်းသာပါလို့ပါတယ်เนาะရှိမောအမရဲ့သူ့ကိုကြားရတဲ့ပေါ်တော့သူ့ရဲ့ပေါ်ရဲ့တိမ်ကိုသူကပြောင်းမွေးနေတာပေါ့เนาะဟုတ်တယ်ပြောင်းမွေးတာအမီးရဲ့ဒါအမီးလေးပေါ့เนาะအမီးလေးရောအာဘလို့ပြောမပြနိုင်အောင်ပေါ့เนาะအဲ့လိုတိတိဖြစ်နေတာပေါ့เนาะသူ့ပုံမှာလေဒီနေ့အမတ်တရားကတော့အရန်ပြောတဲ့အပြောဆုံးနေ့ပါဘာလို့လဲဆိုတော့အမဒီဒီဟာကြီးအတိတ်ပဲရှိတယ်အဲကလေးလည်းရောက်ရှိလာပြီပြီးတော့အော်မရဲ့အိမ်မက်တွေအကောင့်ထဲပေါ်လာပြီဆိုတော့ဒီနေ့အရန်ပြော်ပါတယ်ကလေးရေပေါ့နော်ဟိုအရင်တော့ပိနေဆက်ဖက်လက်အခန်းလေးထဲမှာအမတို့နေရတယ်အဲ့ရနေပြီးတော့မှတခါဒီညတို့ကောင်မှအမတို့၃နှစ်လောက်အိမ်ငါးပြီးနေရတယ်ပေါ့နော်အိမ်ငါးပြီးနေတဲ့အချိန်မှာမှအဲ့တဲ့နိုင်တော်မှအမတို့မှတချိန်ချစရာနေရာမရှိတဲ့အဖြစ်အဲ့တဲ့ပို့ဆိုတာကလေးတွေဒီညလေးမှာပဲအိမ်ညလေးမှာပဲစာဘဲမှလည်းအပြင်မထွက်ရအောင်ဆိုတော့အဲ့လိုနေရနေဘာဖြစ်အဲ့မှာဆိုလို့ရှိရင်မီးပြတ်တယ်ဆိုလို့ရှိရင်တော့လေကောင်းလေတန်မရအောင်ဒီမှာရဲ့အခုဒီမှာဆိုလို့ရှိရင်ကမီးပြတ်သွားရင်တော့မှအဲလေကောင်းလေတန်ရတယ်ကြဲကြဲဝန်းနေရတယ်ကစားဖို့လည်းအပေါ်မှာကစားခွင့်နေစင်မယ်ဆိုတော့သူတို့တော့ကိုကြည့်ပြီးတော့မှအရန်ဝမ်းသာတယ်ပေါ့နော်အဲ့တော့ဒီနေရာကိုရရယ်ဆိုပေမဲ့မှဒီနေရာနဲ့မကျေနပ်ဘူးဒီထက်ပို့ပြီးတော့ကောင်းမွန်တဲ့နေရာတော့လည်းမှအများကြီးစူးစမ်းသွားမှာပါလာပြီးတော့ချင်းမြင်ပေးတယ်တော်မြင်မြင်ခံရလဲလေအာဟုတ်ဒီမလေးခံလို့ရလေအန်တီသူတို့ကိုရင်ဝင်နေမှာပဲသာသီးတယောက်လိုပဲပေါ့နော်ဟိုသူ့ကိုပြည့်စက်လျှောက်ပေးခဲ့တယ်ပြည့်စက်လျှောက်ပေးတဲ့ကလေးတယောက်ကသူကတော့ဟိုကိုရဲ့မျိုးဆက်ပါတော့ပဲပြောရမလားမင်းကြီးရံဖြစ်ချင်တယ်လေရုပ်ရှင်လေးဖြစ်ချင်တော့အချေချောပြရတာပေါ့အားရဟိုကြည့်ရတဲ့ဟိုကသူ့ကိုသူ့နှုတ်ခွင့်ရတော့မင်းသမီးညာလုပ်ချင်တယ်အဲ့လိုပြောတဲ့အခါမှာကဲဆင်းရအောင်ဒီကလေးပြင်းမယ်ဆိုသူ့ကိုပြင်ရောက်ခဲ့တယ်
อ่ะไอ้เดนนี่เนี่ยตู่สุราย้ายขึ้นอ่ะไอ้หลูปอนเนาะสุราปอนเนาะย้ายดาတော့ဟုတ်ပါสุราလေးอยู่ในเนี่ยไอ้หลูตู่เตียนจ้าลาได้นี่ปีไข่ดูเยอะอะไรนี่ลุกเยลาได้ตะหยอกอ่ะกูทําไมตัวอ่ะกูดีปราหิตานิบะเมคลีฤดิปิสุเสวยอ่ะตัวยังหูว่ามาป่ะอะยังแลฉิคลีฤดิฉิตัดเนี่ยไอ้เมตตาฤดิตัวยอมยันหัดတော့ปี้ตัดเยฉิชิเมตตาฤดิตัวยาชิเยด้วยกูหลออมีเนี่ยหูว่านี่ตัวยาชิมาเนาะไอ้ด้วยแลอันนี้ช่วยเย็นเนาะมาพอไม่เปี่ยงอ๋อเนาะเมตตาปีฤดิยังผิดไปแล้วกูอมีมาตัวกูตัวเนี่ยตัวตลอดเลยยัดไปဒီနေ့တခုရောက်လာတဲ့ဟာမှာအမမစူးစမ်းရတာတွေအများကြီးရယ်ဟိုရင်းရလာတယ်အများကြီးရယ်ရင်းရတယ်ဆိုတာအချိန်နေရယ်နောက်ဆိုကြတော့ဟိုသူများဟိုအမြင်ကြီးရရှိသလိုချီကျူးတာရှိသလိုကဲ့ရက်တဲ့အဝေးဘာကြီးလဲခံစားမင်းသမီးတောင်လို့လို့ celebrity တောင်ဖြစ်လို့ကဲ့ရက်တာကတမျိုးဒီပရိုက်တာလို့လို့ကဲ့ရက်တာကတမျိုးပေါ့နော်ဆိုတဲ့အခါကျဒီဟာတွေကအမလောကရန်ကိုကျဉ်းကျဉ်းခံပြီးတော့ရင်ဆိုင်လာခဲ့တယ်ပြီးတော့ကိုဘလို့ပဲဘသူတွေပဲဖာပြောပြောပေါ့နော်ကိုရဲ့လုပ်ရမှန်ကန်အောင်တတ်တတ်မတ်တမ်းဖြည်းဖြည်းချင်းချင်းလျှောက်ပြီးတော့လုပ်ခဲ့အဲ့ဒီပုံမှာပေါ့နော်အမဒီအသက်ရွယ်တခုမှာပခါချလဲစဉ်းစားရင်ငါဒီတိုင်ငငယ်နည်းနည်းဆောပြီးတော့ထပ်လုပ်မိခလေးတွေမွေးပြီးရင်ကောင်းမယ်ပေါ့နော်ကိုအသက်ရွယ်နဲ့ပြန်ပြီးတော့ပြန်ချင်းချင်းတို့လူပြိုးပေါက်ဖြစ်ရင်ငါအသက်60လောက်ဖြစ်ပြီးဟောပေါ့နော်နည်းနည်းငယ်ချင်းသေးတယ်ငယ်ငယ်တဲ့အချိန်မှာထပ်လုပ်မိတယ်ဆိုလို့ရှိရင်ငါတို့အများကြီးစောင့်ရှောက်နိုင်တယ်အဲ့လိုမျိုးလောဘတွေတော့ဖြစ်တယ်အဲ့တော့ဟိုကိုပေါ့လုံနိုင်ကြနိုင်တဲ့အရွယ်ကိုဘလို့နိုင်ငံလဲဆိုအခုလို season 9နဲ့အရွယ်မှာတော့အမအစွမ်းကုန်အမထပ်ပြီးတော့အများကြီးလောက်သွားဖို့စဉ်းစားထားပါအမစီစဉ်ထားတော့ဒီကလေးတွေပေါ့နော်ကလေးတွေကိုအမခိုင်ချလို့ရှိရင်ညီမရဲ့ဟိုအမဂေဟာလို့ပြောတယ်ဆိုမယ်ကျောင်းအိမ်မှာကျောင်းပေါ့နော်အရင်ကတော့အမမွေးစားတဲ့ကလေးလိုပဲပြောတယ်အခုဘာလို့ဂေဟာလို့တတ်ရတာလဲဆိုတော့ဟိုဟိုအများလားအမဒီတယောက်ကယ်ပြီးတော့လဲအမအရင်တော့ဆိုပြောရဲတော်ပြီးမွေးတော့ဒါပေမဲ့နောက်ကလေးတွေရဲ့ဒုက္ခကိုမြင်ကိုကဟိုမနေနိုင်ဘူးအဲ့တော့အမဒီလိုပဲမွေးမွေးနေအခုဆိုအယောက်60ကျော်သွားပြီဒါပေမဲ့အမရဲ့ကလေးတွေကိုမိမမဲ့ဂေဟာလို့ပြောအမစိတ်မကောင်းဖြစ်တယ်ကျန်တဲ့မိမမဲ့ဂေဟာတွေကိုလဲအမအော်ဘယ်လိုရမလဲဟိုတနာရတယ်ပေါ့နော်အော်ကလေးတိုင်းကမှတနာရတယ်ချစ်တယ်အဲ့တော့ကလေးတွေကိုပေါ့နော်မိမမဲ့ခင်ဟာမဟုတ်ဘူးပြီးတော့သူတို့မှအမေရှိတယ်အမရှိတယ်ပေါ့နော်ဒါကြောင့်လဲအမအာဒါသူတို့ကြီးလာလို့ရှိရင်ဒီမီဒီယာတွေကနေတစင်သူတို့ပြန်ကြည့်တဲ့အခါကျရင်ဒါအမေများနေမှာအမတ်တရားလေးနဲ့ဆိုပြီးတော့အမအာဒီနေ့လေးကိုရွေးပြီးတော့အင်တာကလေးလုပ်ပေးခဲ့တယ်ပြီးတော့ဟိုဒီသူရဲ့ plan ဆိုလို့ရှိရင်လဲအမဒီမှာဟိုမူဂျိုကတော့ဒီမှာပဲဆရာမခေါ်မယ်ပြီးလို့ရှိရင်ရည်ကြီးလိမ်မှာဓမ္မစကူတက်မယ်ပြီးလို့ရှိရင်အကြောင်းကတော့ကျောင်းနေပြန်ဖွင့်တဲ့အချိန်ဟိုအစိုးရအကြောင်းနေထားရင်လည်းထားမယ်ပေါ့နော်ပြီးတဲ့အခါကျတော့အမဒီမှာရောက်တယ်မိန်းကလေးပြန်ခွဲမယ်သူတို့အကြီးရဲ့ကြီးပေါ့သူတို့အိမ်တော်ရက်သားကျသွားတဲ့အချိန်ကြီးပေါ့နော်အမကဟိုမိဘအသားသမီးမွေးထားသလိုပဲအမဆောက်ရှောက်သွားမှာဝန်သားဝန်သားရအောင်ကျကဘာကြီးဒီဘွားကြပါကြောင်းကြပါဘူးဆောက်မထားနဲ့လေဆောက်ပါနဲ့ပန်ပုတ်ပေးမယ်ဆိုပြောမယ်ဆိုရင်နံပါတ်1ကတော်မြင့်မြင့်ခိုင်အန်တီးယားမွေးပဲမွေးရတယ်သူကအကုန်လုံးចောင်းစိတ်ကအစအကုန်အခုလိုမင်းသမီးဖြစ်တဲ့အထိတော်မြင့်မြင့်ခိုင်ရပဲပန်ပိုးတာအန်တီးအမရလေအဲ့လိုအခုလိုဟာမျိုးအရန်အောင်မြင်လိုက်တော့အန်တီးကရန်ကိုပီတိဖြစ်တာတော့ပြောမနေနဲ့သားရေနော်အဲဟုတ်ကဲ့ပါရှင်အခုလိုပေါ့နော်ခိုင်နေမေကပြည်သူတွေရဲ့မေတ္တာဒီကလေးတွေကိုမေတ္တာထားကလေးတွေရဲ့မေတ္တာတွေရောင်းရမ်းထားပြီးတော့အခုလိုဒေဟာလေးကိုပေါ့နော်ကောင်းကောင်းမွန်မွန်လေးရတီနာအမှုရှင်တွေပေါ်လာပြီးတော့ဖြစ်လာတဲ့အတွက်ပေးသက်ကြီးလက်ဒီအတွက်ခံယူနေတဲ့မိသားစုမျှဝေပြီးတော့အားလုံးကိုလည်းသာဓုခေါ်ကြပါလို့အနေဒီကနေပြီးတော့ပြောကြပါမယ်။အန်တီလေးလည်းပြောပြပါဦး။
အမနဲ့တတ်တူတတ်မြတ်ပါပဲအမလုံးဝအမေဆိုလဲဟုတ်တယ်အခုတော့မှနေမကောင်းပြောတာကိုသူအဲသူတူမစီကိုရအောင်လာတာဟုတ်ဟုတ်ကဲ့ပထမတော့လို့ကတိတ်ပြီးတော့ဟိုရားလေးနဲ့တိတ်ပြီးသွားချင်းနေနေအကောင်းဒါပေမဲ့လည်းသူ့ကိုချစ်တဲ့မေတ္တာလေးနဲ့ရအောင်လုပ်ခဲ့ရအောင်လာပါအဲကျေးဇူးတင်ပါတယ်ရှင်ဒါတော့တော့ဒီအမတို့ဒီကလေးတွေကပြီးွားချိန်မှာဒီပွဲကိုအဆအဆုံးခင်ဗျာပြီးတော့ဖူးညီပေးတဲ့အလူရှင်တွေပေါ့နော်တကယ်ဥပါဝင်တဲ့အညီပေါ့အမရဲ့ဆိုလို့ရှိရင်ကလေးတွေရဲ့ဒုတိယမိဘဖြစ်တယ်လို့ကိုယ့်ရဲ့အဖေနဲ့အမေရတယ်လို့ပါပဲမွေးသားအဖေနဲ့အမေရတယ်လို့ပါပဲအဲ့တော့အကုန်အဆအဆုံးကိုယ်စိတ်ပူထားတဲ့ဥကပို့ပြီးတော့စိတ်ပူတယ်အန်ဒီကပို့ပြီးတော့စိတ်ပူတယ်အဆအဆုံးပေါ့နော်အန်ဒီနဲ့ဥနဲ့ရန်ကိုကျေးဇူးတင်ပါတယ်။ကလေးတွေလည်းစားချောက်တယ်၊သူတို့လည်းစားချောက်ပေးပါ။ဘာလို့ဝင်ပါလဲ။အားလုံးတော့ကဲ။ကလေးတွေကလည်းကြောက်မယ်နော်။ကဲ။ဒီမကကူတက်ပါဘူးသူဝလာလာပါလေဒီမကကူတက်ပါဘူးဒီတော့လေကိုတို့ဒီကမကကူတို့တက်ပါလေဒီအားလေးကျေးဇူးပါတင်တကယ်စေနာပြည့်နေတယ်ဒီမှာတီမီကအစအဲကုန်းနေအကုန်လုံးဒီတမန်းနေရောအကုန်လုံးအသေးစိတ်ကစားဘုရားကျေးဇူးနေပါတော့ကလေးညာလေးအမကလေးအခုကအမရဲ့စီမီစီကန်နဲ့ကြိုက်တယ်ဆိုလို့ရှိရင်တော့အမလက်ခံပေးမှာအဲဟိုစီမီစီကန်ဆိုအဲ့လိုပေါ့တကယ်ဆုံးဖြတ်တဲ့ကလေးမှသာလေအမကလက်ခံမှာဘာလို့လဲအမအရန်ဟိုရုံရတာကိုသားသမီးလိုမျိုးချစ်ပေးရဖြစ်တဲ့အတွက်ကြောင့်မို့မိဘရှိတဲ့အခါကျတော့သူတို့တော်လည်းမကောင်းလေနော်သူတို့တော်မကောင်းတာဖြစ်တဲ့အတွက်အမဟိုမိဘရှိရင်တော့အမဟိုမခေါ်တော့ဘူးလို့အမဆုံးဖြတ်တာအရင်တော့အကြီးတွေမှာတော့စင်ကာမသားတွေကနေလက်ခံထားတဲ့ကလေးတွေတော့ပါသွားတာပေါ့လေနော်အခုနောက်ပိုင်းတော့ဒီစီမီလေးပြန်ချလာအဒီကွဲကိုလာပေးတဲ့မီဒီယာတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ချစ်တဲ့ပြည်သက်ပြည်သက်ဆိုတာကကိုပြည်သက်တဲ့ကလေးတွေကိုချစ်ပေးကြတယ်ကျေးဇူးအများကြီးတင်ပါတယ်ဒီကြောင့်လေးလည်းလာဖို့ဖိတ်ခေါ်ပါတယ်ရှင်အေးမို့ရကုန်းမပေးကုန်းမပေးရမယ်ဘယ်တော့ကဒီကုန်းမပေးနိုင်မယ်